မင်္ဂလာပါအခုဗီဒီယိုလေးမှာတော့ Pivot Table အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ Pivot Table ဆိုတာဘယ်လိုဟာမျိုးလဲဆိုရင်ကိုယ့်ရဲ့မူရင်း data မူရင်း table တွေကနေပြီးတော့မှကိုကြည့်ချင်တဲ့ကိုလိုချင်တဲ့အပိုင်းလေးကိုပဲ summarize ပေါ့နော်အချင်းချုပ်ပြီးတော့ကြည့်တာအဲ့တော့ download ဆွဲထားတဲ့ exercise file တွေကနေပြီးတော့ order data ဆိုတဲ့ file လေးကိုပဲဖွင့်ထားလိုက်မယ်ဒီ file ထဲမှာဆိုလို့ရှိရင် order မှာနဲ့ပတ်သက်တဲ့ data တွေပါတာပေါ့နော် A column မှာဆိုလို့ရှိရင် order date ပါမယ် B မှာဆိုလို့ရှိရင်တော့ဒါဘယ်နှလပိုင်းမှာမှားတာလဲပေါ့နော်လပါမယ် C မှာဆိုလို့ရှိရင်တော့ region ပေါ့ဘယ်မျိုးကနေပြီးတော့မှားတာလဲပြီးလို့ရှိရင် employee name ပေါ့နော်ဒီ order ကိုဘယ်အလုပ်သမားကနေပြီးတော့ပို့ပေးတာလဲပေါ့ပြီးရင်နောက်တစ်ခုက item ဘာပစ္စည်းကိုမှာလဲ unit ဘယ်နှခုမှာတာလဲတစ်ခုရဲ့ဈေးနှုန်းကဘယ်လောက်လဲနောက်ဆုံးကကြတော့ total ဘယ်လောက်လဲပေါ့နော်အဲ့တော့ဒီ data တွေကိုမှအကျဉ်းချုံးပြီးတော့ကြည့်ကြည့်မယ်အဲ့တော့စာရှိတဲ့ cell တစ်ခုကဘယ်ကွက်မဆိုထောက်ပြီးတော့ keyboard က control နဲ့ A နဲ့ကိုတွဲနေလိုက်မယ်ဒါဆိုလို့ရှိရင် data တွေအကုန်လုံးစာတွေအကုန်လုံး selection ဝင်သွားပြီပေါ့နော်ပြီးတဲ့အခါကျတော့မှ insert tab ကိုသွားမယ်insert ထဲကနေပြီးတော့မှထိတ်ဆုံးပေါ့နော် table group ထဲမှာရှိနေတဲ့ pivot table ဆိုတာလေးကိုတစ်ချက်နှိပ်မယ်ဒါဆိုလို့ရှိရင်အခုလိုမျိုး dialog box လေးကြာလာမယ်သူ့ထက်မှဆိုလို့ရှိရင်အပိုင်းနှစ်ပိုင်းပါမယ်ပထမအပိုင်းကကြတော့ table range ပေါ့နော်ဘယ် data ကို pivot table စောက်မှာလဲပေါ့အခုဆိုလို့ရှိရင်ဒါ A1 ကနေပြီးတော့မှ H120 ပေါ့နော်ပြီးနောက်တစ်ခုကကြတော့ဒီ pivot table ကိုဘယ်နားလေးမှာစောက်မှာလဲပေါ့နော် new worksheet ဆိုလို့ရှိရင် sheet အသစ်မှာစောက်မယ် existing worksheet ဆိုလို့ရှိရင်တော့အခုဒီလက်ရှိပေါ့နော် sheet 1ထဲမှာပဲစောက်မှာကိုပြောတာအဲ့တော့ existing worksheet ကိုပဲယူလိုက်မယ်ပြီးလို့ရှိရင် location ပေါ့နော်ဘယ်နားလေးစောက်မလဲဆိုလို့ရှိရင်ကိုလိုချင်တဲ့နားလေးကိုတစ်ချက်ထောက်ပြီးတော့ okay ပေါ့ဒါဆိုလို့ရှိရင်ဒီမှာ pivot table အခွန်လေးရလာမယ်ညာဘက်ခြမ်းမှာဆိုလို့ရှိရင် pivot table fee ဆိုပြီးတော့မှ pane တစ်ခုကြာလာမှာပေါ့နော်အဲ့တော့အဲ့ဒီ pivot table fee ထဲမှာဆိုလို့ရှိရင်နှစ်ပိုင်းပါတယ် fee တွေပါတယ်အဲ့ဒီ fee တွေကိုမှဆွဲထည့်လို့ရမယ် area ၄ခုပါတယ်အဲ့တော့ဒီမှာရှိနေတဲ့ fee တွေဆိုတာကကိုယ့်ရဲ့ဒီမူရင်း source data မှာရှိနေတဲ့ column name တွေပေါ့နော်ဒီမှာ fee name အဖြစ်မြင်ရမယ်ပြီးအောက်က area ၄ခုကကြတော့ပထမဆုံးတစ်ခုဆိုလို့ရှိရင် filter ပေါ့နော်ကိုယ့်ရဲ့ data တွေကိုစစ်ထုတ်ပြီးတော့ကြည့်ချင်တယ်ဆိုလို့ရှိရင် filter area တွေကိုဆွဲထည့်ပေးရမယ်နောက်တစ်ချက်ကကြတော့ columns ကိုက downline နေရာပေါ့နော် column နေရာမှာကြည့်ချင်တယ်ဆိုလို့ရှိရင် column တွေကိုဆွဲထည့် row နေရာမှာပေါ်ချင်တယ်ဆိုလို့ရှိရင် row တွေကိုဆွဲထည့်ကိုကကိန်းဂဏန်းတွေအဖြစ်တွက်ချက်ပြီးတော့ကြည့်ချင်တယ်ဆိုလို့ရှိရင်တော့ values တွေကိုထည့်ပေးရမယ်အဲ့တော့အရင်ဦးဆုံးအခုပေါ့နော်ဒီကုန်ပစ္စည်းအရေးအတွက်စုစုပေါင်းအောင်ကြည့်ကြည့်မယ်အဲ့တော့ကုန်ပစ္စည်းဖြစ်တဲ့အတွက် item လို့မှာပေါ့နော်ဒီမှာရှိနေတဲ့ e column က item လို့မယ်အဲ့တော့ဒီက item fee ကိုဖိပြီးတော့ rows တွေကိုဆွဲထည့်လိုက်မယ်ဒါကတော့ row မှာပေါ်ချင်လို့ပေါ့နော်ဆွဲထည့်လိုက်တာနဲ့ဒီ e column မှာရှိနေတဲ့ item ပစ္စည်း5မျိုးကိုသူက summarize လုပ်ပြီးတော့ပြပေးတာပေါ့နော်ပြီးရင်ကုန်ပစ္စည်းအရေးအတွက်စုစုပေါင်းဖြစ်တဲ့အတွက် unit ပေါ့နော်အခုအရေးအတွက်အဲ့တော့ unit ကိုဖိပြီးတော့ values တွေကိုဆွဲထည့်လိုက်မယ်ဒါဆိုလို့ရှိရင်စာအုပ်ကဘယ်နှအုပ် eraser ကဘယ်လောက်ဖန်ကဘယ်လောက်ဆိုပြီးတော့မှဒါ data တွေကို summarize လုပ်ပြီးတော့သူပြပေးတာပေါ့နော်ပြီးရင်နောက်ထပ် pivot table တစ်ခုထပ်ပြီးတော့စောင့်ကြည့်မယ်အဲ့တော့စာရှိတဲ့ cell တစ်ခုကိုတစ်ချက်ထောက်ပြီးတော့ control နဲ့ A နဲ့တွဲနှိပ်မယ်ပြီး insert tab တွေကိုသွားမယ်အဲ့ဒီကနေပြီးတော့ pivot table ပေါ့ပြီးရင်ဒီ sheet ထဲမှာပဲအဲ့တော့ existing worksheet ကိုရွေးပြီးတော့မှကိုလိုတဲ့နားလေးမှာတစ်ချက်ထောက်မယ်ပြီးရင် okay ပေါ့နော်အဲ့တော့ဒီတစ်ခါကြားလို့ရှိရင်တော့ဒီလစဉ်ဝင်ငွေကိုကြည့်ကြည့်မယ်အဲ့တော့လချင်းစီအလိုက်ပေါ့နော်လစဉ်အလိုက်ဖြစ်တဲ့အတွက် month fee လို့မယ်အဲ့တော့ month ကိုဖိပြီးတော့ rows တွေကိုပဲထည့်ထားလိုက်မယ်သူ့ရဲ့ total ပေါ့နော်စုစုပေါင်းဝင်လာတဲ့ဝင်ငွေပေါ့နော်အဲ့တော့ total တန်ဖို့ဖိပြီးတော့ values တွေကိုထည့်လိုက်မယ်ဒါဆိုလို့ရှိရင် January မှာရတဲ့ဒီ total ကဘယ်လောက်ပေါ့နော် February မှာဘယ်လောက် March မှာဘယ်လောက်ဆိုပြီးတော့မှဒါတစ်လချင်းစီမြင်ရမှာပေါ့နော်ပြီးနောက်ထပ်တစ်ခုထပ်ပြီးတော့စောင့်ကြည့်မယ်ဒီခါကျလို့ရှိရင် control A နဲ့မနှိပ်တော့မနှိပ်လဲရတာပေါ့နော်စာရှိတဲ့ cell တစ်ခုကိုထောက်ပြီးတော့မှဒီ insert tab တွေကနေ pivot table ပေါ့ဒါဆိုလို့ရှိရင်လည်းသူကဒီမှာ A1 ကနေပြီးတော့ H120 ထိကိုသူကသူမှတ်ပေးတယ်နော် existing worksheet ကိုရွေးပြီးတော့ဒီနားလေးမှာထပ်ဆောက်လိုက်မယ် okay ပေါ့ပြီးရင်ဒီ pivot table 3ပေါ့နော်ဒီခါကြားလို့ရှိရင်တော့ဒီနေရာဒေတာပေါ့နော်မြို့အလိုက် employee အလုပ်သမားအရေးအတွက်ကိုကြည့်ကြည့်မယ်ဘယ်မြို့မှာအလုပ်သမားဘယ်နှယောက်ရှိလဲပေါ့နော်အဲ့တော့မြို့အလိုက်ဖြစ်တဲ့အတွက်ဒီမှာရန်ကုန်မန္တလေးဒီလိုမျိုးမြို့တွေဖြစ်တဲ့အတွက် region လို့မယ်အဲ့တော့ဒီက region fee ကိုဖိပြီးတော့ဒီ rows တွေကိုထည့်လိုက်မယ်ပြီးအလုပ်သမားအရေးအတွက်ဖြစ်တဲ့အတွက် employee ပေါ့နော် employee name ကိုဖိပြီးတော့ values တွေကိုထည့်လိုက်မယ်ဒါဆိုလို့ရှိရင်မန္တလေးမှာရှိတဲ့အလုပ်သမားဘယ်နှယောက်မော်လမြိုင်မှာဘယ်နှယောက်ရန်ကုန်မှာဘယ်နှယောက်ဆိုပြီးတော့မှမြင်ရမှာပေါ့နော်
အဲ့တော့အခုဒီမှာထည့်ရတဲ့ fee တွေကိုပြန်ပြီးတော့ဖြတ်ထုတ်ချင်တယ်ဆိုလို့ရှိရင်ဒီလိုမျိုးပေါ့နော်တစ်ချက်ထောက်ပြီးတော့မှဒီအပေါ်က remove fee ပေါ့ဒါလေးနဲ့ဖြတ်လဲရတယ်ဒါမှမဟုတ်ဘဲနဲ့ဒီ fee ကိုဖိပြီးတော့အပြင်ကိုဆွဲထုတ်သွားလဲရတယ်နောက်တစ်ချက်ကကြတော့အခုလိုမျိုးဒါ check box လေးတွေပေါ့နော်အမှန်လေးတွေချစ်ထားမယ်ဆိုရင်တို့ရဲ့အမှန်ချစ်လေးတွေကိုပြန်ပြီးတော့ဖြုတ်ထားလဲရတယ်နော်ခုနကအတိုင်းပြန်ပြီးတော့ဆွဲထည့်ထားလိုက်မယ်ပြီးရင်နောက်ဆုံးတစ်ခုအနေနဲ့ထပ်ပြီးတော့နောက်ထပ် pivot table တစ်ခုထပ်ပြီးတော့ဆွဲကြည့်မယ်အဲ့တော့စာရှိတဲ့ cell တစ်ခုကိုထောက်ပြီးတော့မှ insert tab pivot table ပေါ့နော်ပြီးရင် existing worksheet ကိုပဲရွေးမယ်အဲ့တော့ဒီနားလေးမှာထောက်လိုက်မယ် okay ပေါ့ဒီတစ်ခါကြာလို့ရှိရင်တော့ဒီလစဉ်အလိုက်ပေါ့နော်နေရာဒေတာတစ်ခုချင်းစီအလိုက်ကုန်ပစ္စည်းအရေးအတွက်ကိုကြည့်ကြည့်မယ်အဲ့တော့လစဉ်ဖြစ်တဲ့အတွက် month လို့မယ်အဲ့တော့ month fee ကို rows တဲ့ကိုထည့်လိုက်မယ်ဒါဆိုလို့ရှိရင်ဒီ row တစ်ကြောင်းချင်းစီမှာဒါ January February ဆိုပြီးတော့မြင်နေရပြီပေါ့နော်ပြီးရင်နေရာဒေတာတစ်ခုချင်းစီအလိုက်ဖြစ်တဲ့အတွက် region လို့မှာပေါ့နော်အဲ့တော့ region ကိုကြားတော့ဒီတစ်ခါ columns တဲ့ကိုထည့်လိုက်မယ်ဒီ row နဲ့ထပ်ပြီးတော့ထည့်လဲရတယ်ဒါဆိုလို့ရှိရင်ဒီမှာဆို January ဒီမှာ Mandalay မော်လမြိုင်ရန်ကုန်ဆိုပြီးတော့ဖြစ်ပြီးလို့ရှိရင်နေရာဒေတာတစ်ခုချင်းစီအလိုက်ဘာကိုကြည့်မှာလဲဆိုတော့ကုန်ပစ္စည်းအခုအရေးအတွက်ကိုကြည့်မှာပေါ့နော်အဲ့တော့အခုအရေးအတွက်ဖြစ်တာအတွက် unit ကိုဖိပြီးတော့ values တဲ့ကိုထည့်လိုက်မယ်ဒါဆိုလို့ရှိရင်ဒီမှာကြည့်လို့ရပြီ January ပေါ့နော် January လမှာဒီ Mandalay မြို့မှာရောင်းရတဲ့ပစ္စည်းက333ခုမော်လမြိုင်မှာဆိုရင်တော့ဘယ်လောက်ရန်ကုန်မှာတော့ဘယ်လောက်ပေါ့ဒါနောက်ဆုံးကကြတော့ January လတစ်လလုံးမှာရောင်းရတဲ့ကုန်ပစ္စည်းအခုအရေးအတွက်ပေါ့ဒီတိုင်းပဲ February မှာဆိုလို့ရှိရင်လည်း Mandalay မှာဘယ်နှခုမှာဆိုမော်လမြိုင်မှာမရှိဘူးရန်ကုန်မှာဘယ်နှခုပေါ့ဒါနောက်ဆုံး February တစ်လလုံးမှာရောင်းရတဲ့ကုန်ပစ္စည်းအခုအရေးအတွက်ဆိုပြီးတော့မှဒါကိုယ့်ရဲ့ data တွေပေါ့နော် data တွေကို pivot table သုံးပြီးတော့မှ summarize ကြည့်လိုက်တာပေါ့နော်အဲ့တော့ဒါအခုဗီဒီယိုထဲမှာတော့ pivot table အကြောင်းကိုပြပြပေးသွားတာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်